ဘာလို့လဲဆိုတော့သူတို့ဟိုလူတကိုကြိုက်တမျိုးလေဟိုဘယ်လိုခေါ်လဲအဲ့အတွက်ဝေဖန်အမှာပဲဒါဝေဖန်တာဝေဖန်တာရဲ့ကြီးစုတာရယ်အားပေးတာသူတို့အလုပ်လေအဲ့လိုလူမျိုးရှိမှာပဲကိုရီနုပညာသမားတွေကလည်းဟိုဘယ်လိုခေါ်မလဲဘာဆက်လုပ်အောင်လဲသိရပါဘူးဥမာအမားဆိုလို့ရှိရင်မကူမသိရမကူမသိရဆိုတာအမားမတော်ဘူးဒါပေမဲ့ဟိုကိုယ့်ရဲ့ကုတုကလေးကပါလာတဲ့ခါကျတော့တိရစ္ဆာန်ဖြစ်လာတယ်
အမကဟိုကားလိုက်ကိုကားကိုပြန်သုံးသက်တဲ့ခါမှာကားလိုက်မှာအမတယောက်ဆောင်ကောင်းမနေဘူးလေဆိုတော့အဲ့လိုမျိုးဆိုတော့ဟိုဘယ်လိုကောင်းလဲသူတို့ဝေဖန်တာကိုမှိမ့်မှိမ့်ကိုကလည်းတိနေရမယ်အဲ့လိုဝေဖန်တဲ့လူကလည်းရှိနေရမယ်အဲ့လိုပြည့်သက်ရှိမှာပဲအမှုမြန်သမားဆိုတာရက်တိလို့ရတယ်အခုကတော့နားနေတယ်အမ10ရက်လောက်အခုဒီ10ရက်လောက်ပြီးလို့ရှင်တော့ဆရာဝန်တစ်ခါပြန်ပြပြီးတော့ဒီ11 exercise တွေပါလောက်အောင်ပဲပေါ့နော်အဲ့လိုအခုကတော့ဆရာကြီးကတော့ဆေးပြပြော့လေးနဲ့ပြန်ပေးပြီးတော့ပြန်ပြီးလို့ဟိုကုကုတာနေရပေါ့လေဟောပုံမှန်ကတော့အခုကတော့နေလို့အဆင်ပြေနေပါတယ်အဲ့ဒါကဘယ်လိုရှိပြန်ပါကြာပါပြီမ2008လောက်တည်းဖြစ်တာဒါပေမဲ့အခုကျတော့အမဟိုကလေးပြန်ပြီးကလေးမွေးပြီးတော့ဒိုင်ရိုက်လောက်တာပေါ့နော်ဝိတ်ချရဲအာကစားတွေလုပ်တဲ့အချိန်မှာအလွန်ကျွနေလုပ်ပြီးတော့အရန်လို့ပေါ့လုပ်အရန်ခေါင်းကိုလည်းလှုပ်လှုပ်ရှားရှားအရန်လောက်တာများပြီးတော့မှဖြစ်သွားတာပေါ့ဟုတ်ဝိတ်ချရဲဆိုတော့ကြာတော့ကြာသွားတယ်ကျမရေမောင်းပြေသွားတာဩကြာတာပေါ့ကြာတာပေါ့ဆိုတော့အာဝိတ်ချကလည်းနှစ်နှစ်နီးပါးရှိနေပြီဟိုဝိတ်ချဆိုတော့အိမ်မှာပဲဒိုင်ရိုက်လုပ်ပစားတာမဟုတ်ဂျင်မှာကစားတာကစားလွန်သွားတာဟုတ်ပါဘူးဘယ်လိုမှမဟုတ်ဘူးဘယ်လိုမှဆိုင်ဖြစ်နေရှင်နေမကောင်းဆိုတော့အခုကတော့မျက်လုံးလေးနဲ့ပဲကြည့်တယ်ပြန်ကိုထိုင်နေတယ်ကိုလဲနေတဲ့အချိန်မျိုးဆိုတော့သူ့ကိုဖတ်တယ်သူနဲ့စကားပြောတယ်အဲ့လောက်ပဲဟိုကျွန်တော်တို့ခိုင်းလို့သူ့ကိုချီပြီးတော့ထိုင်ထားလောက်တာပါတယ်မလုံးနိုင်တော့ဘာလို့ဆိုမတော်စမဝင်သူကပြုတ်ကြမှာဆိုလို့ဆက်ပါတော့လည်းဒီကြည့်နေကြည့်လာပြီဆိုတော့သူ့ရဲ့ပြောင်းလဲမှုလေရောမှမြင်ပြရတယ်ပြောင်းလဲမှုကတော့အခု3နှစ်ဆိုတော့တခြားကလေးလိုပဲလေကလန်ကဆန်လောက်တက်လာပြီအဲတခုဆို no မလောက်ဘူးပြောတက်လာပြီပေါ့နော်ဒါကလေးတဘာဝပေါ့ဆိုတော့ဟောအဲ့လိုမျိုးလေးတော့ရှိပါတယ်မျိုးခုနေကောင်းဖြစ်တဲ့အချိန်မှာရောပေါ့နော်မျိုးကိုအပြင်မှာမြင်မှုလည်းရှိရဲမမြင်မှုလည်းရှိရဲပေါ့ဒါပေမဲ့ Facebook ကနေပြီးတော့ page ကနေအားလုံးအမြဲမေတ္တာပို့ပြီးဆွတောင်းပေးနေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့အားလုံးလည်းတက်ရှိကြမှာစိတ်ချမ်းသာပြီးကောင်းကျိုးလိုဆန္ဒပြုဆောင်ကြပါစေလို့